မင်္ဂလာပါဘုရား Auto Knowledge Channel ဆန္ဒမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အောင်စုံမင်းပါကျွန်တော်ဒီနေ့ video file မှာဒီ indirect type speech စန္ဒနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က speech စန္ဒမှာဆိုလို့ရှိရင်ဒါ indirect type speech စန္ဒရှိတယ်ပြီးသွားလို့ရှိရင် whole effect type speech စန္ဒဆိုပြီးတော့မှဒါစန္ဒနှစ်ခုရှိတယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့ကားတွေမှာဒီ speech စန္ဒတွေကိုဘယ်လိုမျိုးနေရာတွေမှာသုံးလဲဆိုတော့ဒီကားဘိန်းကြီးရဲ့ညံနှုန်းတွေကိုတိုင်းတာတဲ့အခါတော့၎င်းဒါမှမဟုတ်ရှင်လဲကျွန်တော်တို့ကဒီ vehicle speed ကိုတိုင်းတာတဲ့အခါတော့၎င်းပြီးတော့ရှင် camshaft တွေ crankshaft တွေရဲ့ position တွေကိုတိုင်းတာတဲ့အခါတော့၎င်းဒီ speed စန္ဒတွေကိုသုံးလေးရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ indirect type speed စန္ဒရဲ့အလုံးလုံးပုံကိုမလေ့လာခင်မှာကျွန်တော်တို့ကဒီဝါကြိုးတစ်ချောင်းလေးကိုကားရန်ဖြတ်ပြီးတော့မှစီးတဲ့အခါမှာဖြစ်ပေါ်လာတဲ့အခြေအနေလေးတွေကိုဒါအရင်ဆုံးလေ့လာသင့်ပါတယ်အဲ့တော့ကျွန်တော်တို့ကဒီဝါကြိုးတစ်ချောင်းကိုကားတစ်ခုဖြတ်ပြီးတော့မှစီးလိုက်ပြီဆိုလို့ရှိရင်magnetic field ဆိုတဲ့လျှက်စစ်တန်လိုက်လိုင်းတွေထွက်ပေါ်တယ်ပြီးတော့လို့ရှိရင်အဲ့ဒီဝါကြိုးကနေပြီးတော့မှအပူထွက်ပေါ်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ကအဲ့ဒီဝါကြိုးပေါ်မှာစီးဆင်းလိုက်တဲ့အခါကျတော့ဘာဖြစ်ပေါ်လာလဲဆိုတော့ဒီဓာတ်ရုပ်ဖြစ်စဉ်ပြောင်းလဲမှုတွေဖြစ်ပေါ်တယ်ဆိုတဲ့အချက်၃ခုရှိပါတယ်အဲ့တော့ဒီ indirect type speech sensor တွေကဘယ်အချက်ပေါ်မှုပေးရှင်လုပ်ပြီးတော့မှအလုံးလောက်တာလဲဆိုတော့ဒီဝါကြိုးတစ်ချောင်းကိုကားရန်ဖြတ်စည်းလိုက်တဲ့အခါမှာလျှက်စစ်တန်လိုက်ထွက်ပေါ်တယ်ဆိုတော့အချက်ပေါ်ကိုပေးရှင်လုပ်ပြီးတော့မှဒါအလုံးလောက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီပုံမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဝါယာကြိုးလေးကိုကွိုင်ပုံစံပတ်ထားတာကိုဒါတွေ့ရမှာဖြစ်ပါတယ်အဲ့ဒီကွိုင်လေးကိုကျွန်တော်တို့ကကားရန်ပေးပြီးတော့မှစီးဆင်းလိုက်ပြီဆိုလို့ရှိရင်အဲ့ဒီကွိုင်ရဲ့ဘေးဘက်ဘက်လေးမှာဒါ magnetic field လေးတွေထွက်ပေါ်နေတာကိုဒါလူကြီးမင်းတို့တွေ့ရမှာဖြစ်ပါတယ်။အဲ့ဒီ magnetic field တွေကိုတစုတစည်းတည်းဖြစ်ပေါ်စေခြင်းတဲ့အခါကျတော့ကျွန်တော်တို့ကဒီဘက်ကပုံလိုပဲဒီတန်ချောင်းလေးကိုကျွန်တော်တို့ကကွိုင်ပုံစံလေးပတ်လိုက်တဲ့အခါမှာဟုတ်လားကျွန်တော်တို့ကကွိုင်ပုံစံလေးပတ်ပြီးတော့မှကျွန်တော်တို့ကဒီကနေရောမှအပေါင်းနှုတ်ပေးကျွေးလိုက်ပြီဆိုလို့ရှိရင်ဒီတန်ချောင်းမှာသွားပြီးတော့မှတန်လိုက်ဓာတ်ကသွားပြီးတော့မှစုပါတယ်အဲ့ဒီခါကျလို့ရှိရင်ကျွန်တော်တို့ကဒီတန်ချောင်းဒီသာတန်လိုက်ဖြစ်ပေါ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအပြန်အလှန်နေနဲ့ဒီ coin ပတ်ထားတဲ့တန်ချောင်းရဲ့အနားမှာဟိုတန်ချောင်း sorry magnetic တစ်ခုကလာပြီးတော့မှရိုက်ခက်လိုက်မယ်ဆိုလို့ရှိရင်လေဒီ coin စားအစွန်းနှစ်ဖက်ကနေပြီးတော့မှကျွန်တော်တို့ကဘိုးရီပြန်ပြီးတော့မှထွက်ပေါ်လာမှာဖြစ်ပါတယ်အဲ့ဒီဘိုးရီကကျတော့ဒါ AC ဘိုးရီထွက်ပေါ်မှာဖြစ်တယ်ပေါ့နော်ဒါဒီလိုမျိုး coin ပတ်ပြီးတော့ကျွန်တော်တို့ကဒီဘက်ကနေပြီးတော့မှတန်လိုက်ချောင်းတစ်ချောင်းချောင်းနဲ့လာပြီးတော့မှရိုက်ခက်လိုက်မယ်ဆိုလို့ရှိရင်ဒီ coin ရဲ့အစနှစမှာသူက AC ဘိုးရီပြန်ပြီးတော့မှထွက်ပေါ်ပါတယ်အဲ့တော့နောက်ထပ်အပြန်အလှန်တစ်ခုအနေနဲ့ပဲကျွန်တော်တို့ကဆိုပါတို့ဗျာဒီကောင်ကိုကျွန်တော်တို့ကတန်လိုက်လို့ယူစားပြီးတော့အဲ့ဒီတန်လိုက်ကိုကျွန်တော်က coin ပတ်ထားလိုက်မယ်ဟုတ်လားအဲ့ဒီ coin ပတ်ထားတဲ့တန်လိုက်ရဲ့ဘေးနားမှာကျွန်တော်တို့ကတန်ချောင်းတစ်ခုခုနဲ့လာရိုက်လိုက်မယ်ဆိုလို့ရှိရင်လည်းဒါ AC ဘိုးရီပြန်ပြီးတော့မှထွက်ပေါ်မှာဖြစ်ပါတယ်ဒါကဘယ်လောကိုအခြေခံပြီးတော့မှအလုံးလောက်တာလဲဆိုတော့ကျွန်တော်တို့ကဒီ Ferrari law ပေါ်အခြေခံပြီးတော့မှအလုံးလောက်သွားတာဖြစ်ပါတယ်ဆို Ferrari law ပေါ့ဗျာအဲ့တော့ကျွန်တော်တို့ကဒီ indirect type sensor တွေကဒီအစိပ်ပိုင်းလေးကိုလေ့လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင် number 1မှာဆိုလို့ရှိရင်ကျွန်တော်က indirect type sensor ရဲ့ဒီကိုယ်တယ်လေးရှိမယ်ပေါ့ဗျာဒီကိုယ်တယ်လေးရှိမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ number 1မှာဆိုလို့ရှိရင်ဒီ mechanic permanent mechanic ဆိုတဲ့အမြဲတမ်းတန်လိုက်လေးတစ်ခုရှိမယ်အဲ့တော့ဒီအောက်မှာကြတော့ဘာရှိလို့ဆိုအဲ့ဒီအမြဲတမ်းတန်လိုက်ကနေပြီးတော့မှထုတ်ပေးထားတဲ့ဒီ short iron core လေးရှိမယ်ပေါ့ဗျာဒီမှာတန်ချောင်းလေးတခုရှိမယ်အဲ့ဒီတန်ချောင်းလေးကိုကျွန်တော်ကဒီဘာလုပ်ထားတာလဲဆိုတော့ coin လေးပတ်ထားလိုက်တာပါ coin လေးပတ်ပြီးတဲ့အခါကျတော့အဲ့ coin ရဲ့အစနှစကိုကျတော့အဲဒီနေရာမှာလာပြီးတော့မှထုတ်ထားတာကိုဒါတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအစွန်းအစွန်းဒီတာ coin စရဲ့အစွန်းအစွန်းဖြစ်ပါတယ်အဲ့တော့coin စားအစွန်းအစွန်းဖြစ်တာကျွတ်တကြောင်လို့ကျွန်တော်တို့ကဒီ coin စားအစွန်းအစွန်းကိုဘာတိုင်းလို့ရလဲဆိုတော့အုံမီတာနဲ့ထောက်ပြီးတော့မှတိုင်းလို့ရပါဗျာအဲ့တော့ဒီစန်သာတွေမှာဆိုလို့ရှိရင်သူတတ်မှတ်ထားတဲ့အုံတစ်ခုရှိတယ်ပေါ့ဥပမာကံဖြတ်စန်သာဆိုလို့ရှိရင်လည်းဒီ800နေပြီးတော့မှ1600 1500ဆိုတဲ့အုံတွေရှိတယ်ပေါ့အဲ့တော့ coin ရှိရင်တော့သူကတော့အုံတန်ပေါ်ကတော့သူကသူရှိပါတယ်အဲ့တော့ဒီအစွန်းအစွန်းဒီတာ coin ကနေပြီးတော့မှထွက်ပေါ်လာတဲ့အစွန်းအစွန်းဖြစ်ပါတယ်အစွန်းစားတစ်ခုဖြစ်ပါတယ်အဲ့တော့ဒီစံနာမှာဆိုလို့ရှိရင်သူကတန်လိုက်ပါတယ်အဲ့ဒီတန်လိုက်ကိုကျွန်တော်တို့ကဘာပတ်ထားလဲဆိုတော့ coin ပတ်ထားပြီးတော့မှအစွန်းနှစ်ဖက်ကိုဒီကနေပြန်ထုတ်တာဖြစ်တယ်အဲ့တော့အစောကျွန်တော်ပြောခဲ့တဲ့အတိုင်းဆိုလို့ရှိရင်ဒီကနေပြီးတော့မှတန်ချောင်းတစ်ချောင်းကလာပြီးတော့မှရိုက်ခက်လိုက်မယ်ဆိုလို့ရှိရင်ဒီအစွန်းနှစွန်းကနေပြီးတော့မှဒါ AC ဘိုးလေးပြန်ပြီးတော့မှထွက်ပေါ်လာမှာဖြစ်ပါတယ်ဒါကိုသူက indirect type speech sensor လို့ခေါ်ပါတယ်ဒါ indirect type sensor ရဲ့အလုံးလုံးတဲ့ပုံစံလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့
Di lalu lalu dia bangunan ni gua dah ledui sendat jadi ada jenar usah biar mah lila cijaya di mana skop mida si barai ada jenar wah dia ni biar mah AC bori itu mah biar dia jam lalu jenar wah skop dia bukanlah me biar dia kajar jenar sekne biar AC dia bukanlah bame biar jenar wah di kau ni terlalu bame. Okay, dah tu insya Allah mah sanjilo ya babi. Kalau soal jenop juga ada solution. Di indah di dah senarai mah magnet khusyir. Aiy magnet go kuain berthari. Kuain berthari dia kajar aiy kuain jangan sah di mah biar biro mah biar tau thari. Hola, kalau jenop di tanah ye asun ku jenop ga di tanjau ku ne yang lain mah solution di yang ni biro mah dah easy buri biar biro mah trouble lah mah biar. Kalau jenop di mah la di bagan ni mah trade Bori di, bebama, mikro video kajar lo, nenya seno ala tu lo, tu labi lo ma yake de di mende bebama le mudi le, video aje di mende le lo shamu, mianau mo ma le mudi bile kajar lo, dia ni cula le bori kata seno ala bo ya, alo jenaru sabi lo ma cici jau. Di mana tu lo jenaru wa signal ini seinwa ragu dah tu ya mah cebare, okay dah di AC voltage yang dia mah cebol dah lah cebare. Kalau di kau ni di dah, ini ada di senarai lalu de pengen cebare. Kalau ini ada di ne hot of di senarai, jangan lupa aja ni apa blue kelu ya le suro. Di ini ada di senarai solution jangan lupa di mah kau esok asal nak pengen bare boleh. Kalau pengen awal ni ne solution jangan lupa pengen pengen bare. Dah solution. Indah di dalam sana, so biro mah jenar wah dah si ganapie kau tu salu jari bobi. Kalau hafa di sana solusian lo di kau sorry, asal nasam hodau, asal di belu bernasasi sorry penyau ka nape tunggu balam bobi. Kalau indah di dalam sana solusian jenar wah nape pah biro mah hafa di sana solusian jenar wah di mah penyau tunggu pahre so biro mah dah si ganapie kau tu salu jawari. Kalau Jenar ini juga begitu ada. Indah di dalam speech senarai lalu bangunyo jenar jamin le sembaya begitu ada. Alamai seingat saja yang kau ijamah jenar ini tiada.